ကဲအားလုံးပဲမင်္ဂလာပါဒီနေ့ပေါ့နော်ပါနေမှာဒီဘက်ပဲလာခဲ့လားအားလုံးမင်္ဂလာပါဒီနေ့ပေါ့နော်ဝရန်ရဲ့မွေးနေ့ရပေါ့နော်9ရက်နေ့ပေါ့နော်ဒါပေမဲ့ဒီနေ့10ရက်နေ့ကြာမှာပေါ့နော်ကိတ်ကြီးကရောက်လာပါရဲ့ဆိုရောက်လာတာမဟုတ်ပေါ့နော်မှားထားတာပဲဒါပေမဲ့နာမည်ကမောင်နှမ2ယောက်နာမည်ပေါ့နော်ဒါပေမဲ့တယောက်တည်းနာမည်ပဲရပါရဲ့တယောက်တည်းနာမည်ပဲရရဲ့အတွက်ကြောင့်ပေါ့ဒီမှာပေါ့နော်ကိတ်လေးပြပြပါအောင်ဆက်လာတယ်ပါရန်ဘာပြောနေပါHappy birthday to you. Happy birthday to you. Happy birthday, happy birthday, happy birthday to you. Happy birthday to you. ကဲဒီနေ့ကတော့အရန်ကိုပျော်ကားတဲ့နေ့လေးပဲဖြစ်ပါတယ်ဒါပေမဲ့ပေါ့နော်ဝင်းနေ့ကတော့9ရက်နေ့9လပိုင်း2025နှစ်ပါဒါပေမဲ့ဒီနေ့က10ရက်နေ့ဖြစ်သွားတဲ့အတွက်ကြောင့် sorry ပါကိတ်ကလေနာမည်က2ခုမှာတာကွာဒါပေမဲ့ तू ကလေအမနာမည်တစ်ခုပဲ तू ကြားလိုက်တာလားမသိပါဘူးကွယ်တလားအမနာမည်တစ်ခုပဲကိတ်မှာနာမည်ပါလာရေပေါ့နော်ဝင်းရဲ့နာမည်ပဲပါရမှာဒါပေမဲ့ဝင်းရဲ့နာမည်မပါဘူးစိတ်မကောင်းပါဘူးပေါ့နော်ဒါပေမဲ့လည်းမေကြီးတို့နဲ့ဖေတို့နဲ့ကိုပျော်ပျော်ရွှင်ရွှင်လေးကိတ်ခွဲလိုက်ပါတယ်အတော်အိမ်မှာပဲခွဲလိုက်ပါတယ်ပေါ့နော်ဝင်းရဲ့အိမ်ချသိအိမ်ကမသွားလို့ပေါ့နော်ဝင်းရဲ့အမေရဲ့ဖေရဲ့အတော်ရဲ့အမတွေရဲ့ပြီးတော့ကကျတော့အိမ်ဘေးနားနဲ့ကလေးလေးတွေရဲ့ပေါ့နော်အကုန်လုံးကိတ်ခွဲလိုက်ပါတယ်ဝင်းတို့မောင်နှမ2ယောက်ပေါ့နော်အဲ့လိုမျိုးခွဲလိုက်ပါတယ်ခင်ဗျာဒါတော့ဖေကြီးကိုခွန်ကျင်တော့တို့ဖေရဲ့ချစ်ဖို့ကောင်းကြတနခါတူနဲ့ဖေကြီးပေါ့နော်ဒါကြောင့်မေကြီးပါမလေးဒါတော့တဲလီပဲဖြစ်ပါတယ်ပေါ့နော်ချစ်စရာလေးဝင်းရပေါ့နော်ဝင်းရလေးချစ်စရာလေးပါလို့ကင်မရာအချိန်ထားသေးလားဆိုပြီးလမ်းမီးနေရပဲဖြစ်ပါတယ်ဒါကတော့လူစုံပေါ့နော်လူကုံအကုန်လုံးကိုလိုက်ပြီးတော့ကိတ်ကျွေးနေရပဲဖြစ်ပါတယ်ပေါ့နော်ဒီနေ့ဒီရက်ဒီချိန်ကစပြီးတော့နောက်နှစ်ပေါင်းများစွာအထိဒီလိုမျိုးမိသားစုနဲ့ပျော်ပျော်ရွှင်ရွှင်ကြကြမမချာချာတတာလေးနေနိုင်ပါစေလို့ဝင်းရန်ကကိုပေါ့ကိုလည်းပြုဆုတောင်းပါတယ်ပြီးတော့ကကြတော့ပေါ့နော်ဝင်းရန်ထက်ပေါ့နော်ဒီမြန်မာနိုင်ငံအတွင်းမှာရှိတော့ပေါ့နော်9ရက်သားသမီးအားလုံးစိတ်ကြမ်းမှခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေလို့လည်းဆုမွန်ကောင်းတောင်းပါရခင်ဗျာပေါ့နော်ဝင်းရန်ရဲ့ဗီဒီယိုလေးကိုကြည့်ပေးကြတယ်ချစ်ပေးကြတယ်like ပေးကြတယ် comment ပေးကြတယ်လူတဦးချင်းစီတန်ကိုအများကြီးကျေးဇူးတင်ပါတယ်ခင်ဗျာပေါ့နော်ဖေးရထားတောင်းနေနေပေါ့ငါလေကျမပါသေးချမ်းသာပါစေပေါ့နော်ဒီဝင်းရဲ့ဗီဒီယိုလေးရောက်သွားတဲ့လူတိုင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေတတ